အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ TikTok like and follower viewer တိုနည်းပဲဖြစ်ပါတယ် TikTok မှာ like and follower တိုးချင်တဲ့လူကတော့ဒီဗီဒီယိုကိုအဆုံးထိကြည့်ရှုပေးဖို့ကျွန်တော်တောင်းဆိုပြစေပထမဆုံးTikTok တဲ့ကိုဝင်ကျွန်တော်ကတော့ TikTok account တစ်ခုရှိတဲ့အတွက်အသစ်ကောက်တစ်ခုနဲ့ပြပါမယ်ပထမဆုံးကျွန်တော်တို့အကောက်ကို screenshot ရပါမယ်ပြီးရင်ဒီဆက်တုံးဆက်တဲ့ကိုဝင်မယ်ပြီးရင်report a problem တဲ့ကိုဝင်မယ်ပြီးရင် I want to grow my account တဲ့ကိုဝင်မယ်အဲ့ဒီနားမှာကတော့ yeah or no ကိုပေးထားပါမယ်ကျွန်တော်တို့ကတော့ no ကိုပဲနှိပ်ပေးရပါမယ်ပြီးရင် need more help ဆိုတဲ့စကားလုံးကိုထပ်ပြီးနှိပ်ရပါမယ်အဲ့ကျွန်တော်တို့ TikTok ရုံးကိုစာတင်ပေးရမှာဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်စာရေးတဲ့အတိုင်းလိုက်ရေးကြပါနော်ကျွန်တော်အင်္ဂလိပ်စာသိမကြတဲ့အတွက်အမှားပါရင်လည်းခွင့်လွှတ်ကြပါပြီးရင် TikTok TikTok I think my account có chúng nó có đó lý nhung biến s lý nhung is f r e e z e d freeze biến free no please please Dina sorry jangan salah cahaya ma review my TikTok ACCOUNT account ပြီးရင်ကျွန်တော်တို့TikTok account နာမည်ကိုပြန်ထည့်ပါမယ် and do free my ACC or you account TAN thank you ပြီးရင်ကျွန်တော်တို့ခုန screenshot ရိုက်ထားတဲ့အကောက်ကိုဓာတ်ပုံထည့်ပြရပါမယ်okay ပြီးရင် report ဆိုတဲ့စာကြောင်းကိုနှိပ်ပေးလိုက်ပါ3ရက်အတော်အတွင်းဒီနေ့အတိုင်းလုပ်ရင် viewer တွေ follower တွေတိုးလာလိမ့်မယ်လို့ကျွန်တော်ထင်ပါတယ်ဒုတိယတနည်းကြတော့report a problem နဲ့ထပ်ပြန်ဝင်မယ်ပြီးရင် please and share ကိုပြန်ဝင်မယ်ပြီးရင် freeze စာလုံးတစ်ပြန်ဝင်မယ်ပြီးရင် no video on the freeze ထဲကိုပြန်ဝင်မယ်
ဒီနေရာကတော့ yes နဲ့ no စလုံးနှလုံးတွေ့မယ်ကျွန်တော်က yes ဆိုတဲ့စကားလုံးကိုရွေးပေးမယ်okay ဒီနင်းကတော့ browser တစ်ခုကနေကျွန်တော်တို့ဝင်ရပါမယ်ကျွန်တော်ကတော့ Chrome ထဲကိုဝင်ပါမယ်ပြီးရင်fire like ဝင်နေပါမယ်ခဏအောင်နော်ကြာ desktop ပြောင်းလိုက်မယ်ဆိုကျွန်တော် fire like တကဝင်ပါမယ်ပြီးရင် username ဆိုတဲ့နေရာမှာကျွန်တော်ကကျွန်တော်ကောက်တဲ့ထဲပါမယ် okay ခဏစောင့်မနော်view fire ဆရာကိုနှိပ်ပြရပါမယ်ကုတ်ကတော့ကျွန်တော်ကုတ်ထည့်ပြရမှာပဲdelay 6ကို5ပြီးရင် continue ဆိုတဲ့စကားလုံးကိုနှိပ်ပါမယ်နေရာမှာ sorry 3 4 C ငါနဲ့မှန်ပြီနော် okay ပြီးရင် auto view ကိုနှိပ်ပါမယ်ခဏစောင့်နော်your visits like ဆိုရအောင်နှိပ်ပါမယ် okay ကျွန်တော်ဗီဒီယိုဒီတစ်ခုရွေးလိုက်ပါမယ်ယူနေရတယ် okay လိုင်းအသိမကောင်းတော့နည်းနည်းကြမ်းကြမှာဖြစ်ပါတယ် okay ရတော့ပါပြီအားလုံးစိတ်ပြေကြပါစေ